ဆောင်ကုန်းတိုင်းတလားမြို့နယ်မှာမြေကွက်ဈေးတွေထိုးတက်နေတာကြောင့်ငွေကြေးတက်နိုင်သူတွေကငွေကစားတဲ့အနေနဲ့ဝယ်ယူနေကြပြီးဒီမြေကွက်တွေမှာငှားရဲနေထိုင်နေကြတဲ့ပြည်သူတွေတိတုခရောက်နေကြပါတယ်။တလားမြို့နယ်ရှိမြေကွက်တွေကိုဝယ်ယူနေတဲ့ငွေရှင်တွေကယင်းဒီမြေကွက်တွေကိုငှားရဲနေထိုင်ခဲ့ကြတဲ့အချိန်ကလူတန်းစားတွေကိုအခုကပြောင်းရွှေ့ခိုင်းနေတာပါ။ရန်ကုန်မြို့ဟိုကလာရောက်ပြီးတော့
ตรงตองนี่ตรงตองกว่า 4 ตองนี่ผิดละผิดละอีมันเหมาะเลยแม้แต่คุณนี่ชื่อมาบาเลยสรุปมีซีเนี่ยตัดละตัดละเนี่ยคําว่าไอ้เวทาเนี่ยปะสันสิหลุดันซาเนี่ยดีมีกั่วดิเปลี่ยนย้อมเนี่ยเปลี่ยนย้อมเนี่ยคําว่าดีกั่วเนี่ย 20 60 ဘောအနေထိုင်အခြေအနေမဲ့တဲ့လူတန်းစားထဲမှာပါသွားတယ်ပေါ့နော်အင်ဂျင်မီပြောင်းရွှေ့ခံနေရတဲ့လူတွေဟာလက်လုံးလက်စားသမားတွေဖြစ်ပြီးအခုခါနေထိုင်ဆရာနေရာမရှိတဲ့အတွက်လမ်းမေးတွေမှာတဲထိုးပြီးနေနေကြပါတယ်ဒါမျိုးနဲ့မှာဘောနော်အင်ဂျင်ပေါင်း 9000 ကျော်9000ရလောက်ဖြစ်နေတယ်ဒီလူတွေကအခြေအနေမဲ့နေတဲ့လူတန်းစားတွေဖြစ်တယ်သူတို့မှလည်းမြေစင်းစားလူတန်းစားတွေဖြစ်နေတဲ့အတွက်စားဖို့တော့မနေဖန်နီးနေရတယ်ဖန်နီးနေတာကိုသူတို့အနေနဲ့ဟာဒီနေဖို့အတွက်ကိုအခြေအနေကမြေကြီးပေါ်မှာရောက်သွားတဲ့အတိုင်းအတာလေးဖြစ်တယ်ပေါ့နော်